ကျွန်မမက်ဆင်ဂျာမယ်ဖြစ်ပါတယ်ကျွန်မဒီကိုဗစ်ကာလမှာတားရသမီးတွေနဲ့ကျွန်မဘယ်လိုဖြတ်သန်းနေထိုင်ပြီးတော့ဘယ်လိုမျိုးဒီခက်ခဲကာလတွေမှာဘယ်လိုမျိုးအဆင်ပြေအောင်ရက်ဒီလှုပ်ရှားနေရဆိုတဲ့အကြောင်းအရာလေးတွေကိုဖြေကြားပြတော့မှာဖြစ်ပါတယ်ရှင်ဒီကိုဗစ်ကာလအင်မတန်ခက်ခဲတဲ့ကာလလို့လည်းခေါ်လို့ရသလိုအင်မတန်ခက်ခဲပြီးတော့ဟိုစိတ်တကြလွယ်ပါတယ်ဘာကြောင့်လဲဆိုတော့အပြင်မှာလည်းပိုးတွေများတွေ့လေဟိုစိတ်ဖြစ်စည်းမှုတွေများလေကိုယ့်ရဲ့သားသမီးတွေကိုစိတ်ပူပင်ရလေပဲအဲ့တော့ကျမတို့မှာသားသမီးအများကြီးဖြစ်တဲ့အတွက်ပို့ပြီးတော့စိတ်ပူပင်ရတယ်သားသမီးတွေကိုဒီလိုမျိုးယောဂမကန့်ညိအောင်လို့လည်းစားတာတောက်တာနေတာထိုင်တာအပြင်ထွက်ရင်ကျိုကိုလိုအပ်တဲ့စားတောက်တွေဝယ်တာကနေစပြီးတော့အသေးစိတ်တစ်ချက်မှတတိမလစ်အောင်လည်းဂရုစိုက်ကြပါတယ်ဒီကလေးတွေကျန်ကျန်မာမာနဲ့အဟာရရှိရှိစားနိုင်မှုကလည်းစူးစမ်းထားရပါတယ်အခုချိန်မှာစီးပွားရေးလူမှုရေးအရာအလုံးကရပ်တန့်သွားတဲ့အတွက်လည်းကိုယ်မှရှိနေတဲ့ငွေကြီးစည်းရုပ်ကိုလည်းထွေတာပြီးတော့စူးစမ်းရတာပေါ့နော်နေ့စဉ်စိတ်တွေကိုအရင်ကထက်ပို့ပြီးတော့လိုအပ်တာတွေကိုပဲသုံးတယ်မလိုအပ်တာတွေကိုလုံးဝမသုံးဆွဲတဲ့ပုံစံမျိုးနဲ့လည်းရှေ့ဆက်ကြတယ်နောက်တစ်ချက်ကလည်းအိမ်ထဲမှာပဲထိုင်နေရင်းနဲ့လည်းဝင်ငွေရနိုင်တဲ့နည်းလမ်းလေးတွေလည်းစူးစမ်းပြီးတော့ဆောက်ဖွေတတ်လာတယ်ပေါ့နော်ဒါတွေကတော့အိမ်ထဲမှာလည်းကိုထိုင်နေလို့လည်းမရဘူးစီးပွားရေးတွေပိတ်သွားတဲ့အတွက်ကိုယ့်ရဲ့လက်ပတ်နေတဲ့အလုပ်ငန်းတွေပိတ်သွားခဲ့ရင်ဘယ်လိုဆက်ပြီးတော့ရပ်တည်နိုင်မလဲဆိုပြီးတော့လည်းစဉ်းစားရင်းနဲ့လည်းအိမ်မှာထိုင်နေရင်းနဲ့အိမ်မှာလုပ်လို့ရတဲ့အလုပ်ကလေးတွေပေါ့နော်အိမ်ကနေပြီးတော့ဈေးရောင်းတဲ့အလုပ်ကလေးတွေကိုလည်းဒါလည်းဝင်ငွေလေးတည့်ရက်အနေနဲ့လည်းရှာဖွေတတ်လာတယ်ကျွန်မအနေနဲ့တော့အခုကိုဗစ်ကာလမှာတော့နေမှာရှိနေတဲ့အစားကုန်တောက်ကုန်လေးတွေကိုမှာပြီးတော့ရန်ကုန်မြို့မှာပြန်လဲပြီးတော့ရောင်းချပေးတာလေးတွေလည်းလုပ်ကြည့်ပါတယ်ဒါလည်းအဆင်ပြေပါတယ်သူ့အလေးနဲ့ဆိုတော့အဆင်ပြေသွားတာပေါ့နော်လူတွေကကြောင်ပိတ်သွားမိတိုင်းလဲကျမတို့ကအပိတ်မိခံလူသားတွေမဟုတ်ပါဘူးကြောင်တစ်ခုကိုပိတ်မိနေရတဲ့အတွက်လဲကျမတို့လူသားတွေကဘယ်တော့မှဒီကြောင်ပိတ်ထဲမှာတော့မနေကြပါဘူးထွက်ပေါက်တစ်ခုကတော့လူတိုင်းမှာရှိကြပါတယ်လူတိုင်းမှာရှာဖွေနိုင်ကြတယ်အဲဒီကာလာကြီးမှာခက်ခဲပေမဲ့ကျမတို့တွေအတူတကရှင်သန်တက်လာတယ်အတူလက်တွဲပြီးတော့ဖြည့်ရှင်းလာတတ်တယ်ကိုမိသားစုကိုပို့ပြီးချစ်ခင်လာတတ်တယ်ကိုမိသားစုကိုပို့ပြီးတော့ဂရုစိုက်လာတတ်တယ်နောက်တစ်ခါဒီကာလထဲမှာအကျိုးကျေးဇူးတွေအများကြီးရှိတယ်လို့မျိုးကျမတို့ဒီကိုဗစ်မှာလည်းဆုံးရှုံးမှုတွေလည်းအများကြီးရှိပါတယ်စီးပွားရေးလူမှုရေးကျမတို့ဒီသတင်းစုပြည်ဆိုရင်လည်းမင်္ဂလာဆောင်တွေမရှိတော့ဘူးဆုံးရှုံးမှုတွေနစ်နာမှုတွေကျမတို့ဟိုမိတ်ဆွေပေါင်းစည်းနေနဲ့မဆုံးတွေ့ရတာတွေအများကြီးရှိပေမဲ့လည်းကျမတို့ပို့ပြီးတော့ဝေးပေမဲ့လည်းညီးတဲ့အနေအထားတွေပို့ဖြစ်လာတယ်တယောက်ကိုတယောက်ပို့ပြီးခရူးဆိုင်လာတယောက်ကိုတယောက်အရင်တော့ကနေကောင်းလားလို့မမေးပြစ်ချတဲ့မိတ်ဆွေတွေတောင်မှအခုဆိုရင်ပို့ပြီးတော့တတိထားပြီးတော့နေကောင်းလားကျန်းမာရဲ့လားအဖေရောက်နေလဲဘာလဲဆိုတော့ပို့ပြီးစိတ်ဝင်စားလာကြတယ်ကိုမိသားစုချင်းချင်းလည်းပို့စည်းလုံးလာကြတယ်နောက်တစ်ခါကိုရဲ့မိတ်ဆွေတွေလည်းကိုကိုစည်းလုံးကြလာကြတယ်ကျွန်တော်ဆိုရင်အခုကာလမှာကျွန်မရဲ့သားသမီးတွေနဲ့ကျွန်တော်ရဲ့ like ကနေတစင်ချစ်ခင်လာတဲ့မိဘပြည်သူတွေလည်းအရန်များလာတယ်နောက်တစ်ခါကျွန်မရဲ့ဒီလက်ရှိအခြေအနေအရာကျွန်တော်တို့သားသမီးတွေနဲ့ဟိုဘလောက်ပဲခက်ခဲရှိရှိပျော်ပျော်ရွှင်ရွှင်စံ့စံ့ခန့်ခန့်ဖြတ်တန်းနေတာတွေကြည့်ပြီးတော့ခွန်အားယူနေတဲ့မိမိတွေလည်းရှိတယ်အန်တီတွေလည်းရှိတယ်သူတို့တွေရဲ့တစ်ဆင့်ကနေချစ်ချင်းမေတ္တာတွေကိုလည်းကျွန်တော်တို့ရရှိပါတယ်အဲ့တော့လေကျမတို့အရန်ကျေးဇူးတင်ပါတယ်ကျမအနေနဲ့လည်းကျေးဇူးတင်ပါတယ်နောက်တစ်ချက်ကဒီချိန်မှာချစ်ချင်းမေတ္တာအပြင်အရန်အရေးကြီးပါတယ်ကျမတို့သမီးသားစုလည်းချစ်နေလို့လည်းမရဘူးကျမတို့ချင်းချင်းတနိုင်ငံလုံးအတိုင်းအတာတစ်ကမ္ဘာလုံးအတိုင်းအတာမှာချစ်ချင်းမေတ္တာနဲ့ဒီကိုဗစ်ကြီးကိုတိုက်နိုင်မှလည်းအဆင်ပြေနိုင်မယ်နောက်တစ်ချက်ကကိုမိသားစုထဲမှာလည်းကိုကာကွယ်ဆောက်ရှောက်လို့ကိုတယောက်ထဲကာကွယ်ဆောက်ရှောက်လို့မရတော့ဘူးသမီးသားစုလို့ကာကွယ်ဆောက်ရှောက်မှဖြစ်ပါတယ်ကိုသားသမီးကကိုယ်ပဲကောက်ွယ်နေလို့မရဘူးကိုယ့်ရဲ့မိသားစုဝင်တစ်ခုတည်းပြီးတလားဆိုလည်းမပြီးပြန်ပါဘူးကိုယ့်ရဲ့အလုပ်သမားကိုယ့်ရဲ့အလုပ်သမားနဲ့တစ်ခုတည်းပြီးတလားဆိုလည်းမပြီးပါဘူးအကုန်လုံးကချိတ်ဆက်နေကြတယ်ဘလို့နေထိုင်ပြီးတော့ဘလို့ရှင်သန်ကြရမယ်ကိုတယောက်ထက်စားနေလို့လည်းမဖြစ်ဘူးအများကိုပြဝေပြီးစားတတ်ဖို့အများကိုလည်းချစ်ခင်စားဖို့ကျွေးမွေးတတ်ဖို့လည်းလိုအပ်ပါတယ်